င်းသားရေးထားပေးတဲ့တွေအတွက်ပုံမှန်တင်ဆက်နေတဲ့ podcast season ကနေကြိုဆိုပါရစေ။ဒီနေ့မှာတော့ဆောင်းမရှင်ညိတ်လွင့်ရေးသားထားတဲ့သူတို့မောက်ကောင်းကင်လို့အမည်ရတဲ့အစည်းလေးကိုတင်ဆက်လိုက်ပါတယ်။သူတို့မောက်ကောင်းကင်ဆောက်ဆိုင်ခြင်းဟာသူတို့ရဲ့အဖို့ဖြစ်လာတယ်။ဒီအဖို့နဲ့နေ့စဉ်စော်ကစားရင်းအချင်းတွေကိုကိုစင်ခဲရတယ်။မျော်လင့်ချက်တွေကိုမွေးမြူရတယ်။ဆောက်ဆိုင်ခြင်းဟာကကြမာရဲ့ပြန်ထမ်းချက်တစ်ခုပဲလား။2021 February 1ဆိုတဲ့ရက်စွဲဟာမိုးစရာကောင်းလိုက်တာ။ရွာကလေးတို့ရဲ့ဖို့တူတူလမ်းတွေထဲမှာမချင်တဲ့သားတွေဝင်ညံနေကြတာပေါ့ဒါဟာတိုင်းနိုင်ငံအနှံ့ကတခြားသောမြို့တွေကျေးလက်တွေကလူတွေလူပါပဲသူတို့မှာလည်းဆန္ဒတွေရှိတယ်အိမ်မက်တွေရှိတယ်ဒါကိုလူယူခံရတဲ့အခါသူတို့ပြန်တောင်းဆိုခဲ့ကြတယ်ပြည်သူအာဏာပြည်သူပြန်ပေးမကြပါဘူးအဖန်စီတွေဟာအလိုမတူပဲရောက်လာခဲ့လေဖမရရန်ဘေးလို့ရကိုရှောင်တင်းနေရတဲ့လင်ရောက်ကြကိုအိမ်ရှင်မတွေမျှော်လာရတယ်။ညာနဲ့တစ်ခေါက်အားလုံးအိမ်မောကြချင်းမှာတိတိစိတ်များပြန်လာလိမ့်မလား။စစ်ချူးကြညာလာရောင်လေးမှလို့မှန်ရွှေဖြူပတင်းရဲကမဲခုမြုံ။သုံးချက်စီတော့ရိုက်စော်ညင်းတယ်လေလင်းလူပေါ့နော်။လှိုင်မင်းသမီးကတော့သူ့ချင်းရတော့အလဲလို့အပြော်ကျူးနေပါကိုဘူပန်ရင်အမျော်စိုက်တေကိုဖွက်ခဲ့။အခုသူတို့လေတော်မောင်တွေကတော့မင်းဆုံမင်းကြီးရဲ့အနိုင်ကျင့်မှုကိုလက်စင်းမခံနိုင်လို့အိပ်ပြန်မလာနိုင်ကြတာဒါပေမဲ့မျော်ရချင်းတော့အတူတူပါပဲစောက်တယ်နေ့တွေကြာလာတာနဲ့အမျှအချင်းတွေကပူပူပြီးဆိုးရွားလာခဲ့ပါတယ်စောက်ဆိုင်ချင်းဆိုတဲ့အရာဟာအိတ်တကားကိုညစဉ်နေဆက်အထထခောက်ပါတော့တယ်တော်လိုင်းရင်းတဲ့ကိုလက်သီးကြစ်ကြစ်ဆိုပြီးဝင်သွားတဲ့ချစ်သူရီစာတွေကိုမဲမပြိုလေးတွေကအောင်မွဲကိုမျောရင်းစောက်တယ်လက်စာဟောင်းကလေးတွေထုတ်ထုတ်ကြည့်အမတ်တရအဖြစ်တွေပြန်ပြန်ခန်းစားမှတ်တမ်းစာအုပ်လေးဖွင့်ပြီးဘယ်နှရက်ဘယ်နှလဘယ်နှနှစ်ရှိသွားပြီလို့ရေးမှတ်ခလုံးမတိစုမညိရှိပါစေသားလို့နှုတ်ကနေတူတူညီညီရွှန်းလို့နေအချင်းထောင်တွေတဲ့ကိုရောက်သွားကြတဲ့သားတွေကိုအမေတွေကမျောတယ်။ဆောက်ဆိုင်ချင်းဟာအမေတွေရဲ့မနက်ခင်းဖျားဆွမ်းတော်ကတန်၊ညခင်းဖျားဝတ်တက်တန်တွေထဲမှာဘေးခတ်သိင်၊ရခန့်သိင်ကင်းဝေးပါစေ။နှာကောင်းနှမြနဲ့သူတော်ကောင်းတွေကဆောက်ရှောက်ပါစေလို့သားတွေအတွက်ဆုတောင်းမေတ္တာပို့ရှာကြ။မိဆံမိရင်ဖျက်ဖို့ခဲ့တဲ့အရာတွေထဲမှာအာနာကနံပါတ်၁။စပြီးရင်အဆုံးတတ်ဖို့ခဲ့တဲ့အရာတွေထဲမှာစစ်ပွဲဟာနံပါတ်၁။ခင်ဆိုးကြီးဟာစောက်ဆိုင်ချင်းကိုတရဆက်ထုတ်လုပ်ပြီးလူမျိုးမရွေးဘာသာမရွေးအရွယ်သုံးပါမရွေးသုံးဆောင်ကြပါလို့ဆိုပြီးအတင်းခေါ်ကြွေတယ်အခြေတွေထွက်ကြလာတာနဲ့အမြမိသားစုတွေရဲ့စာဝန်တွေကကြက်တထက်ကြက်လာတော့တယ်နဇာကဆက်ယူတွေမှာရောက်နေတဲ့အမကြီးတွေကိုမြမလေးတွေကမျောတယ်မမရေအိခေါင်ရင်းကဗမ်းမင်လေးတည်သွားပြီငါလဲအိအလုတ်တွေရှုံးနေလို့ဂရုမစိုက်ဖြစ်ဘူးနင်ပြန်လာမှအသက်တပင်ထမ်းဆက်ကြတာဘောလို့ဖုံးဆက်ဖြစ်တဲ့အခါသူ့အမကိုညီမလေးကပြောရှာတယ်ဆောက်ဆိုင်ချင်းဟာအားလုံးရဲ့နေစတူကအလုတ်ဖြစ်လာတယ်နိုင်ငံရဲ့ချာကိုထွက်ပြီးပိုက်ဆံရှာနေတဲ့အဖေတွေကိုသားသမီးတွေကမျောတယ်ဖေဖေလာရင်အုံဒီခွဲစားမယ်ဆိုတဲ့အသေးကိုအော်ဆိုကြီးမဆူမစိမ့်တော့တဲ့အုံဒီ၆တွေကိုကြည့်လို့မျက်ရည်ဆူကြတယ်။အဖိုးအဖွားတွေကမြေးတွေကိုစောက်တယ်။ဦးကြီးတွေအတော်တွေကဒူဒူမတွေကိုစောက်တယ်။မစောက်တဲ့သူဘယ်သူမှရှိမလဲ။တချို့တွေကတော့စောက်နေတဲ့သူတွေစီကိုဘယ်တော့မှပြန်ရောက်လာဖို့မရှိတော့ဘူး။ဒါပေမဲ့စောက်မြဲစောက်စဲဆောက်ဆိုင်ချင်းမှာသူတို့နေသားကြခဲ့ကြတယ်ဆောက်ဆိုင်ချင်းဟာလူသားတွေမှာသာမကဘူးခြေဦးတက်ရတော့ကြုံချုံချားစီ
ပြေလွှားနေကြရတဲ့သခင်တွေရဲ့အိမ်ပြန်လာခြင်းကိုကျွမ်းနွားတွေကလက်တမော့မော့နဲ့မျှော်တယ်။လူသူမရှိတဲ့အိမ်တွေထဲမှာခွေးလေးတွေ၊ကြောင်လေးတွေကဆွေးတမြင်မိနေ။ဆောင်းဆိုင်ချင်းဟာတက်ရှိတွေမှာတည်းမဟုတ်ဘူး။မီးလောက်ပြီးရွာကလေးတွေကပြောင်ပုံထဲကနေဆူဆူနဲ့နဲ့ရွာသူရွာသားတွေရဲ့တက်တီနဲ့ချက်ချက်ခိုင်မှုနဲ့အသည့်ပြန်တည်ဆောက်နိုင်မယ့်အချိန်ကိုစောင့်နေတယ်။မိုးချလာပေမဲ့တောက်သူတွေရောက်မလာသေးတဲ့ရတွေလေတွေသူတို့တွေကလည်းရင်ွယ်ကိုဖွင့်ပြီးစောင့်နေကြတယ်။စောင့်နေရခြင်းဟာစိတ်ကိုဖိစီးစေသလား၊ကျန်းမာရေးကိုထိခိုက်စေပါသလား။မဟုတ်ဘူး။သူတို့မှာကမျော်လင့်ခြင်းကိုစီနဲ့မျော်လင့်ချက်ဟာခွန်အားကိုဖြစ်စေတယ်မဟုတ်လား။အဲ့ဒီခွန်အားနဲ့ပဲသူတို့ဟာမိုးကောင်းငင်ကိုမကြမ်းမကြောင်မော်ချင်းမိကြတယ်။ညိတ်တွေ